ဒီကနေ့တော့ကတော့ကျွန်တော်တို့ချက်စားပြမှာလေးကတော့နော်ဒီမှာဝက်နံယူလေးရဲ့နောက်တစ်ခါကျွန်တော်တို့ရာသီပေါ်မကြီးဘူးလေးပေါ့နော်ဒီမှာရာသီပေါ်မကြီးဘူးလေးကိုကျွန်တော်တို့ကရင်နွေးလေးဖြောရတာပေါ့နော်ရင်နွေးလေးဖြောလိုက်လို့ရှိရင်သူ့ရဲ့အဖန်ဓာတ်ကလေးတွေကထွက်သွားတာပေါ့နော်အဲ့ဒီရဲ့အဖန်ဓာတ်ကလေးတွေထွက်သွားတော့ကျွန်တော်တို့ခြင်နေတဲ့အရာလေးကိုဒီမှာဝက်နံယူလေးနဲ့ပေါင်းဆက်လိုက်တော့ကြတော့လုံးဝဆွဲမဖယ်ရကြီးဖြစ်သွားမှာပေါ့နော်နောက်ထပ်ကျွန်တော်တို့ဗာလေးတွေပါမလဲဆိုတော့ကြတော့နော်ကြက်သွန်အဖြူနီပါပဲပါပါမယ်နော်ဒီထဲမှာကြတော့ဂျင်းမထဲဘူးထဲစရာမလိုတာပေါ့နော်ပဲငံပြာကြီးမလိုပါဘူးအဲ့ဒါဆိုတော့ကျွန်တော်တို့ဒီမှာဝက်နံယူလေးတွေကိုနော်အရသာလေးတွေထည့်ပြီးတော့နေပါမယ်စားလေးထည့်မယ်နော်ပြီးသွားရင်စနွန်းမုံလေးထည့်ပါမယ်ချိုမုံကတော့ထုံးစံတိုင်းပဲနော်ဒီမှာထည့်ကြအောင်လေးစောင်းပါမယ်ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒါလေးကိုတေချာသမသွားအောင်စိတ်ဝင်သွားအောင်နေပါမယ်နော်ဒါအယိုးဖြစ်တဲ့အတွက်ကျွန်တော်ကတော့တတုံးချင်းကိုတတိလေးထားပြီးတော့နော်စုပ်နေပေးပါတယ်ကဲအရသာလေးတွေနေပြီးသွားပြီဆိုတော့ဒါလေးကိုကျွန်တော်တို့ကနှက်ထားမယ်နော်ထုံးစံတိုင်းပဲမြေအိုးလေးနဲ့ကျွန်တော်တို့ကစီလေးတက်မယ်ပေါ့နော်ဒါကဝက်နံယူဖြစ်တယ်ဒါပေမဲ့လို့သူ့မှာကအသားတွေကြီးပဲဖြစ်နေတဲ့အတွက်ကျွန်တော်တို့ကစီလေးကိုတော့နည်းနည်းပိုးထည့်ပါမယ်နော်အဲ့ထဲကိုစနုံးမုံလေးထည့်မယ်ကဲစီးကျက်လာပြီဆိုတော့ကြက်သွန်အနေလေးထည့်ပါမယ်ကဲကြက်သွန်လေးလည်းနွမ်းစာပြုလာပြီဆိုတော့ကျွန်တော်တို့ကနော်ကြက်သွန်အဖြူလေးထည့်ပါမယ်ကြက်သွန်အဖြူလေးထည့်ပြီးလို့ခဏနေကြာပြီဆိုရင်ကျွန်တော်တို့ကဒီထဲကိုနော်ငပိလေးနည်းနည်းထည့်ပါမယ်နော်ငပိလေးဒီလောက်ထည့်လိုက်ပါမယ်ထည့်ပြီးသွားရင်ငပိလေးကျက်သွားအောင်ကျွန်တော်တို့ကမှုပေးမယ်နော်အဖြူရောနေရောနော်ကျွန်တော်တို့ထည့်လိုက်တဲ့ငပိလေးရောကျက်သွားတယ်ဆိုတော့ကြတော့ဒီထဲကိုအယောင်တင်လေးထည့်ပါမယ်နော်အယောင်တင်လေးထည့်ပြီးသွားလို့ခဏလေးကြာသွားပြီဆိုလို့ရှင်တော့ကျွန်တော်တို့ကစောစောလေးကအရသာလေးတွေနေထားတဲ့ဝက်နံယိုးလေးကိုထည့်လိုက်ပါမယ်နော်ထည့်ပြီးသွားရင်ကျွန်တော်တို့ကသမသွားအောင်မှွေပေးပါမယ်ရှယ်တော့မယ်နော်ရှယ်အဲ့လိုလေးမှွေပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကခဏလေးအုပ်ထားပါမယ်ဒါဆိုရင်ကျွန်တော်တို့ကရေမဆွဲရသေးဘူးပေါ့နော်ဒါလုံးပဲရှိပါသေးတယ်ဒါလေးကိုတစ်ဖြောက်ဖြောက်နဲ့ကျွန်တော်တို့ကဖြစ်အောင်လုံးပါမယ်အဲ့ဒါမှအရသာတွေအားလုံးကအသားတွေကိုစိတ်ဝင်သွားမှာဖြစ်လို့ပါနော်
ကျွန်တော်တို့ကလုံးနေတဲ့အချိန်မှာအစင်သင့်ဖြစ်သွားအောင်နော်ရင်သွေးဖြောထားတဲ့ကျွန်တော်တို့မကြီးဘူးလေးတွေကိုဒီမှာမလိုအပ်တဲ့နော်အယိုးလေးတွေကိုဖယ်ထားပေးပါမယ်အခုဆိုရင်တော့ကျွန်တော်တို့အသားလေးကလည်းနူးအီလာပြီနော်စီလေးလည်းပြန်စားပြုတ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကစောစောလေးကနော်ဖြောထားတဲ့မကြီးဘူးလေးတွေကိုထည့်ပါမယ်မကြီးဘူးကိုတော့အရန်ကြီးမထည့်ပါနဲ့နော်ဘာလို့လဲဆိုတော့မကြီးဘူးကချုပ်စာဖြစ်တဲ့အတွက်နော်နည်းနည်းပဲထည့်စားပေးပါထည့်ပြီးသွားရင်ကျွန်တော်တို့ကနော်နှံ့သွားအောင်ဓမ္မသွားအောင်မှွေပေးရပါမယ်ခဏလေးပဲပြန်အုပ်ပေးထားပါမယ်နော်ကဲခဏလေးအုပ်ထားလိုက်ရုံနဲ့အခုမြင်တွေ့ရတဲ့ဒီပုံစံလေးပေါ့နော်ဘာလို့မကြီးဘူးလေးတွေကလည်းကျွန်တော်တို့ကရင်သွေးလေးဖြောထည့်တယ်နော်နူးညံ့တာဖြစ်တဲ့အတွက်အားလုံးကโอเคပါပဲခင်ဗျာကဲဒီအနေထားလေးလည်းရောက်သွားပြီဆိုတော့စားပါတော့မယ်ခင်ဗျာချီယောမိခေါ်လိုက်ပါအားလုံးပဲစားကြအောင်လို့အားလုံးပဲစားကြပါဦးနဲ့နော်ထမင်းစားတဲ့အခါမှာတဲ့အဖွားကိုမကြမ်းမကြထည့်ပေးပါဆိုလို့မလို့နော်အဲ့ဒါကြောင့်မလို့အမေရောပါလာတာပေါ့ကဲဒီနေ့ကျွန်တော်တာမင်းမြောက်စားပစ်တာလေးကကြတော့ဒါကယာဒီပေါ်မကြီးဘူးလေးနဲ့ဝက်နံယူလေးပေါ့နော်အဖွားဝက်နံယူလေးကျွေးသလားဆိုပြီးတော့တခါအပြစ်ပြောဦးမယ်အဖွားအကြက်နူးအီနေတာပါနော်နူးအီနေတာလေးချက်ထားပါတယ်ဒါကကြတော့ဘူးရွက်ဟင်းချိုလေးပါဒါလေးကဘူးရွက်ဟင်းချိုဟောဒါကကြတော့ငရုတ်သီးကိုစက်သွန်အနေလေးနဲ့တုပ်ထားတာပေါ့နော်ဒါငရုတ်သီးတုပ်ကလေးပေါ့ဆက်လာအဲ့အနှစ်ကလေးယူလိုက်အနှစ်ကလေးအဲ့ဒါအသားတော့ဘူးရွက်ဟင်းချိုလေးကဟင်းချိုအတွက်လည်းကောင်းတယ်လို့နောက်တစ်ခါကျတော့ရွက်ကလေးကိုဒီလိုလေးထည့်ပြီးတော့ကြတော့ငရုတ်သီးတုပ်ကလေးရဲ့အားကြိုက်
သားနဲ့တွေ့လိုက်တော့ကျတော့မကြည့်ဘူးကကြလဲနော်ချင်းလည်းမချင်းတော့ချင်းလည်းမချင်းတော့အဖန်တက်လည်းမရှိတော့မင်းဟင်းနေလည်းဆက်မတယ်စပါအဖက်တွေချင်းကျအဖက်တွေစား စားတယ်လူတွေသိကြ ရတယ်လေကျွန်တော်တို့ဘာလို့ဒါဟင်းပါညာစားလာကြတော့အမေတို့ကအခုငငယ်တဲ့တိုင်းတင်ထားတာပေါ့နော်ဒါဟင်းနဲ့သမင်းနဲ့မျှတအောင်စားရမယ်ဒါအမေကိုယ်တိုင်လည်းဒီမှာနော်မြင်တွေ့တဲ့အတိုင်းပဲဒီမျိုးလေးတွေစားတဲ့အတွက်ကျွန်တော်တို့ကအစားကိုတော့အဖက်ကိုပေါ့နော်အရန်ကြီးထိမစားပါဘူးသမင်းနဲ့လောက်ငှအောင်ပဲဒါစားပါတယ်ဒါအားလုံးလည်းအတူယူတဲ့အရာဖြစ်ပါတယ်နော်ဒီကူကတောက်စားလို့လည်းဒါအားကောင်းတာလေအားသားလေးအားသားလေး ဝမ်းလို့ ဟုတ်တယ်လေအမေကြိုက်ဟောလောက်ထားတာဒါယူ
ကျွန်တော်အခုလိုမျိုးမကြီးဘူးလေးတွေစပြီးတော့ပေါ်နေတဲ့အချိန်မှာပေါ့နော်မကြီးဘူးလေးတွေကိုတုတ်ပဲဆာဆာအခုလိုလေဝက်နံရိုးလေးနဲ့ပဲဖြစ်ဖြစ်ချက်စားကြည့်ပါလို့ပြောရင်လည်းတကယ်ကောင်းလို့ပြောတာပါနော်ကျွန်တော်တို့တာမီနောက်ကနေပြီးတော့အားလုံးနှုတ်ဆက်ပါတယ်ခင်ဗျာ ဟုတ်တယ်ပါလေ